อารมณ์กูมึงละเนี่ยจะมาลุ้นนกคนสบายเลยนกว่าดูสักกี่ยังจิตุเชียนพัฒน์มีสอดพิจารณ์กูรับยินเสียงบีดเอาใช่ไหนลองส่งด้วยกูรักจิตุเจเน่กูรับเชียนพิจารณ์มีรู้ในลู่อัตโนยามีญาสุจิสมาสักกูรออาก้าวส่งกูรับยินเสียงบีดที่ทำมากกูรับเชียนอามุดตาตาหน้ามาเลยกูรับต้องพิวนี่ได้ด้วยกูรับจิตุเจมาเด้จิตุเชียนพัฒน์ดีนี่นกว่าดูกูเลยแต่ฉันต้องวิ่งรถพยาขอบไปบาร์เอกรอมีด้วยกรอเชิงกูได้ไปขอบยอปีดอมบ้าตอนนี้ยังไม่ได้มาปริตัดยาวสิ่งนั้นลงน้ำยาคุณเลยกรอเป็นเส้นปีเลยตูรูด้วยยงจีเจตายวิขันขันสิบาบีเจ้าใช่ในลงสกูเลดอเทตุสักแกอันนั้นเข้ามาแต่เช่นน้ำมุดก็ได้ไปเช็คเพื่อรถพยาเมื่อตอนน้ำมันไอจีสโรปังกูชิมาเลยสุดนั้นสักแกอันนั้นมาเลยพามีสอดพยาเก่งอาเมนทีนี้พิสินทาเดนกบดอการอบชาวราพยาตขินดีติงกูชีมยาวดอมูเลมีชาวราพยาตขินดีติงกูชีมยาวดอมูเลมีจันเช็คลีนัชเชนเนเบจองยาลีบอลนักคุณเนเบบุญยามาพิบาร์เอลูประมาณเด็กคู่การอบติปิคันจิงาอังเฉาติปิคันจิงาอังเฉาทุจงกาละเชิงตันยิ่งพิจารณีเต็นโตกูชิมยาดอมมีเจ้าจะกูจีโตเล็ดดอกอังไงกูกูกูนั่งชาจาโลนั่นคือทับพับยาบ่าวไหมติปิงาอังเฉาทุจงกาละเชิงตันยิ่งพิจารณีเต็นโตกูชิมยาดอมมีเจ้าจะกูจีโตเล็ดดอกอังไงกูกูกูนั่งชาจาโลตัวเราอัตตามาพี่นิกชูนิงจีขยันเรื่องเชียงยูเลยชิมาบ้างเลยตอนจีมิงลามยากุเลยขันซายาบุสองซายาเรื่องเชียงคาเลยชิจามาบ้างตอนเด็กคุยดีมั้ยจะมาดูอัตตามาบอลลาบุยอเล่นนี่เด็กเชียงคามยูอาศัยเด็กพิมพ์เนาะเอลูเชียงนิมยูกุเลยสิ่งที่เนี่ยโย่นิชาเดสิ่งเนี่ยโย่มีอะไรอะไรคำอยู่เลยชิมาบ้างเลยสูงมาเนี่ยทาวราพยาธิคิงก้าจมารุเย่นิชาจีด้วยชิมยาวมาพี่บีโร่นิชาตัวนั่งลงด่าสีตัวตูดายกูชิมยาวไม่รู้สูทาบาร์เลยแต่มาจ้าสาเรมาจะกูจีโดเล็ดโดเอาไหนกูกูกูนิชาโลอาเชนจันลุชินพยาธิคิงกาติงกูชิมยองเมลุเดียวทาบาร์เดทาวราพยาธิคิงกาตุเยตะกูอัลลงจีมาเดตุเยเล็ดโตอากูตินเนจมาดูกานิชาเดเซนเนตูวิมิโรโคลงเดอคามากูโรชินพยากาจมาดูเยบัวดูกูมิ่นตีเป็นมาพิบาร์เองลูกพี่จะมาเองอันนั้นเราคือเชียงพยาธิคิงกูได้ตาโรดคิงเยซูอภิเนี่ยเส้นแต่จ้าลาบิโรมาตามันลูมีลูนี่ไทยแต่เชิงแค่บาร์เองคิงเยซูคริสต์พยากรนี่ชาจีเนี่ยก้าได้มามาแต่ที่ขันจีนอเมริกากูน่าขันลูกสาวดาวุลีจมารุตุยาบาร์ฟิลิปปินส์ออร์ดัสอาอาขันจีเนี่ยอังเกโกมาเซติฟิลิปปีโอวาดาสาคันยิเนอังเกโกมาเซติทูจาวพยาธิคินดีกูดอกูอัลลุนชีมยาวยบเวนามาดกาโดเทจีมยาตอบเวนามากูปีตนาดอมุยอาจาวมูกาก้าวกินตัตวาเมจีตัตวาเมจีเอาในชีโดตัตวาดีหูโดพัตติงโดตัตวาดูดีเยชูอีบเวนามาดกูดูเท่าจีเยซูคริสต์ที่ตะเคียนพิจารณ์มุ่ยหูนู่นเนี่ยวันขันตะเพียงถ้ามีรอบพิยาอีบ้องตะรีดอกูเทียนชาสีจามีจางดีดีนกบัดดอกจันทร์เจคลีมาเช็ดต้องเช็ดอบยาทาระด้วยอะไรปัจจุบันจะเช็ดกันรอฟิลิปปีโอวาดาซาซังเดี๋ยวมาพาบิโอเล่โนพาบิโอเล่โซลูชันพระคัมภีร์พยากร
လူတကာတို့ရဲ့အထက်မှာသခင်ခရစ်တော်ဘုရားကိုဂုဏ်တင်ချီးမြှောက်ခဲ့ပါတယ်။ကောင်းကင်နဲ့မြေကြီးပေါ်မှာရှိတဲ့အရာအားလုံးရဲ့အထက်မှာကိုချီးမြှောက်ခဲ့ပါတယ်။ဒုတိယတစ်ချက်ကတော့ဒုတိယအဆင့်မှာသမီးတော်ဘုရားကသခင်ခရစ်တော်ကိုမထက်ချီးမြှောက်လေဆိုရင်ကောင်းကင်တတဝါဒီရောမြေကြီးတတဝါဒီရောမြေအောက်မှာရှိတဲ့တတဝါဆိုတဲ့ဒီခတ်သိမ်းသောအားလုံးသောတတဝါတွေကနေပြီးတော့မှသခင်ယေရှုရဲ့ဒီဘွဲ့နာမတော်ရှိမှာတဲ့ဒူးထောက်ရမယ်တက်တက်တစ်ချက်ကတော့ဒီနှုတ်ကပတ်တော်လေးထဲမှာပါဖို့ပြတ်ထားလဲဆိုတော့ထာဝရဘုရားသခင်ယေရှုကိုဘယ်လောက်ထိချီးမြှောက်လိုက်လဲဆိုတာသခင်ယေရှုခရစ်တော်ကိုလူတိုင်းကပါစပ်ပြားကနေနေပြီးတော့မှအားလုံးကသခင်ယေရှုခရစ်တော်သည်သာဝရဖျားအမှန်တကယ်ဖြစ်တယ်ဆိုတာကိုဝန်ခံစေတာတွေ့ရပါမယ်။နောက်ချက်ခမီးတော်ဖျားကဘာပြောသေးလဲဆိုတော့သခင်ယေရှုခရစ်တော်ဖျားကိုတဲ့အမွေပေးထားတကယ်သူထိုကဲ့သို့သောအမွေဥစ္စာကိုလည်းတင်တို့အားငါပေးမယ်တင်တို့ကိုဒီလောကကြီးထဲမှာမြင့်မားစွာဂုံတင်ချီးမြှောက်ခြင်းဖြစ်စေမဲ့ယေရှုတော်ကိုငါပေးမယ်။အဲ့ဒီနောက်မှာအာနာရှိတဲ့လူတွေနဲ့မကောင်းဆိုးဝါးတွေအားလုံးတင်တို့ရှေ့မှာဒူးထောက်စေရမယ်။အမိတော်ဖျားကနောက်ထပ်ပြောပါသေးတယ်။တင်တို့အားလုံးအသက်တံမှာကောင်းသမျှတော့အရာအားလုံးကိုတင်တို့ရရှိခံစားရလျအောင်တင်တို့ကိုငါဂုံတင်ချီးမြှောက်မယ်လို့လည်းပြောထားတာဖြစ်ပါလေတင်တို့ထာဝရဘုရားသခင်ကအသက်တံမှာဘယ်လိုဂုံတင်ဂုံမြင့်ချီးမြှောက်ပြီးတော့မှတင်တို့ကိုယ်တော်ရဲ့ကောင်းမြတ်ခြင်းတွေကိုခံစားပျော်ရွှင်ရအောင်တင့်ကိုဘယ်လိုလှောက်ဆောင်ပေးမှာလဲကျမတို့ကျွန်တော်တို့ဖျားရှင်ရဲ့တကူကြီးတော်လက်တော်ရဲ့အောက်မှာကျမတို့ကျွန်တော်တို့ကနှိမ့်ချတဲ့စိတ်နဲ့ကျမတို့အသက်ရှင်တဲ့အခါမှာလောကကြီးတစ်ခွင်လုံးကအံ့ဩရလောက်အောင်ကျမတို့ကိုချီးမြှောက်မှာဖြစ်ပါတယ်တရားဟောရာကျမ်းခန်းကြီး32အငယ်73တရားဟောရာကျမ်းခန်းကြီး32အငယ်73မှာမြေကြီးပေါ်မှာမြင့်မြတ်သောအရတ်တို့၌နေရာချတော်မူသဖြင့်သူသည်မြေအသည့်အနံကိုစား၍ကြောက်ထဲကပြားရည်ကို၎င်းမီးပါကြောက်ထဲကစီကို၎င်းသာဝရဘုရားသခင်ကတင်တို့ကိုကဘာကြီးရဲ့မြင့်မြတ်တဲ့အမြင်တနေရာကနေပြီးတော့မှတင်တို့ကိုနေရဖို့နှုတ်ဆောင်ပေးမှဖြစ်ပါတယ်။လေယာကနေထွက်တဲ့အစာအဟာရတွေနဲ့ကျွေးမွေးမှဖြစ်ပါတယ်။ကြောက်ထဲကနေပြီးတော့မှပြားရည်ကိုထွက်စေပြီးတော့မှမာကြောတဲ့ဒီကြောက်သားထဲကနေပြီးတော့စီကိုလည်းစီးထွက်စေမယ်လို့ဆိုလိုတာဖြစ်ပါတယ်။ယခုเนาะအခုဒီမှာအတူတူခွားပေါ့เนาะဝုတ်ပြကိုဝင်နေကြတဲ့ညီကောင်မနှမပရိသတ်အားလုံးကိုပြောချင်ပါနဲ့တခါတလေကျမတို့ကဒီလိုပဲပြောချင်ပြောမိမှာပဲအေးဟဲငါမျောမှန်းထားတဲ့အစ်စ်ကိုငါရောက်မယ်လို့ငါမထင်တော့ပါဘူးပြီးလို့ရှိရင်တခါတလေကျရင်ငါရဲ့အသက်တာထဲမှာငါအရာအလုံးကိုဆုံးရှုံးနေရပြီဆိုပြီးတော့မှကျမတို့ကအဲ့ဒီလိုမျိုးခံစားနေရတယ်လို့ဖြစ်မယ်ဖြစ်တတ်တယ်ဖြစ်လဲဖြစ်ပါလိမ့်မယ်တို့တော့သာဝရဘုရားသခင်ကကျမတို့ကိုပြောနေတယ်ကြောက်ထဲကနေပြီးတော့တဲ့ကြားရည်ကြီးကိုထွက်လာစေမယ်တင့်ကိုအကောင်းဆုံးသောဂျုံမှုရောစပါးဒီနဲ့ကျွေးမွေးပါမယ်လို့ကျမတို့ကအတ္တိအလင်းပြောထားပါတယ်။သာဝရဘုရားသခင်ကကျမတို့ကိုတဘာဝလုံးဖြစ်တဲ့လျှို့ဝှက်ဆန်းကျယ်တဲ့ဒီကောင်းကြီးမင်္ဂလာတွေနဲ့
จะมาเรียอัตตตาโกโกมิชี้เหมี่ยวมาဖြစ်ပါတယ်ဒါကြောင့်ကျမတို့ကျွန်တော်တို့ရဲ့နှိမ်ချမှုအတွေ့ဝမ်းမြောက်ဝမ်းသာခြင်းရှိကြပါဘာဖြစ်လို့လဲကျမတို့အတွေ့ကျွန်တော်တို့အတွေ့ဆုလတ်ကောင်းကြီးမင်္ဂလာတွေဟာကျမတို့ဇီကိုလာနေပြီဆိုတာကိုပေါ်ပြတာဖြစ်ပါတယ်ရောက်တော့မယ်ဆိုတဲ့သဘောကိုစောင့်ခြင်းဖြစ်ပါတယ်ဒုတိယတစ်ချက်ကတော့ရှင်လုကာခရစ်ယာန်ခန်းကြီး78အငယ်6ကနေ14ဖြစ်ပါတယ်ရှင်လုကာခရစ်ယာန်ခန်းကြီး78အငယ်6ကနေ14ဖြစ်ပါတယ်ဒီမှာဆိုရင်ဘာအကြောင်းကိုတွေ့ရလဲဆိုပါရီရှဲနဲ့အခွန်ခံသူတို့အကြောင်းကိုပေါ်ပြထားတာဖြစ်ပါတယ်အဲ့ဒီမှာရှင်လုကာခရစ်ယာန်ခန်းကြီး78အငယ်71ကနေ72မှာကြတော့ပါရီရှဲအကြောင်းကိုပြောထားတာဖြစ်တယ်အဲ့ဒါလေးကိုဖတ်ချင်ပါတယ်လုကာအခန်းကြီး78အငယ်71ကနေ72ကပါရီရှဲသည်တယောက်ထီရက်ရက်အိုးဘုရားသခင်သူတပါးတို့သည်အနိုင်အထက်လူယူခြင်းမတရားသဖြင့်ကျင့်ခြင်းသူမယားကိုပြစ်မှားခြင်းအပြစ်ရှိတကယ်သို့အကျွန်ုပ်၌မရှိသည်တမကဤအခွန်ခံခဲသို့ပင်မဟုတ်သောကြောင့်ယေရှုတော်ကြည်လာပါ၏အကျွန်ုပ်သည်ခုနှစ်ရက်တွင်နှစ်ရက်အစာရှောင်ပါ၏ဥစ္စာရှိသည်များတို့ကိုဆယ်ဖို့တဖို့လှူပါ၏ဟု၍ဆုတောင်းပတ္ထနာပြု၏ဒီနေရာမှာပါရိရှဲကသူဆုတောင်းတဲ့အခါမှာသူကသူများကိုလည်းထိခိုက်ပြီးတော့သူကပြောသေးတယ်သူကသူလဲအမွန်တင်နေတယ်ဆိုလိုတဲ့သဘောကသူကထောင်လွားတဲ့စိတ်သဘောထားရှိတယ်ဆိုတာကိုရှင်လုကာခရစ်ယာန်ခန်းကြီး78အငယ်71ကနေ72ပါရီရှဲရဲ့အကျင့်စရိုက်ပေါ်ပြထားတာဖြစ်ပါတယ်ဆက်ပြီးတော့ရှင်လုကာခရစ်ယာန်ခန်းကြီး78အငယ်73မှာကျတော့အခွန်ခံရဲ့အကြောင်းကိုဘယ်လိုပေါ်ပြထားလဲဆိုတော့အခွန်ခံမှုကအဝေးကရက်၍ကောင်းငင်တို့မမျောမကြည့်ဝွန့်ပဲရှင်ဘက်ကိုခတ်လျက်အိုးဘုရားသခင်အပြစ်များသောအကျွန်ုပ်ကိုတနာခြင်းဂယုဏစိတ်ရှိတော်မူပါဟုဆုတောင်းလေ၏ဒီနေရာမှာအခွန်ခံကားတော့သူဆုတောင်းတဲ့အခါမှာသူကအပေါ်ကိုတောင်းမှသူကရဲရဲကြီးမော့မကြည့်ရဲဘနဲ့ညက်နာလေးကိုအောက်ချပြီးတော့မှနှိမ့်ချတဲ့သဘောနဲ့သူကဒီအခွန်ခံကဆုတောင်းတယ်ဆိုတာကိုတွေ့ရတာဖြစ်ပါလေပါရီရှဲကသူ့ရဲ့ဖြောင်းမှမှုတွေကိုအခြေခံတဲ့သူဖြစ်တယ်။သူ့လိုလူတွေကသူတို့ရဲ့ကိုကျင့်တရားအားဖြင့်ဖြောင်းမှခြင်းကိုရရှိနိုင်တယ်လို့သူတို့ကထင်တာ။သူတို့ဖြောင်းမှတယ်သူတို့ကောင်းတယ်ဒါကိုသူတို့ကနော်သူတို့ကိုသူတို့လူကောင်းပေါ့နော်သူတို့ဆိုတော့သူတို့ဘယ်သူမှသူတို့အားကိုးစံမလိုဘူးဆိုတဲ့သဘောမျိုးနော်သူတို့ရဲ့အပြစ်ဗီဇတပါဝဘုရားသခင်ရဲ့မာဇာမှုဘုရားသခင်ရဲ့ဂျေဇူးတော်ဘုရားသခင်ဂယုဏတော်တွေကိုသူတို့လိုအပ်တယ်ဆိုတာကိုနော်ထိုက်သူတို့ဒါတွေကထိုက်တန်ခြင်းမရှိတဲ့သူတို့ရဲ့ကိုယ်ပိုင်အားနဲ့ချက်တည်းအကြောင်းအရာတွေဖြစ်တယ်ဆိုတော့သူတို့ကမသိကြဘူးသူတို့ကသူတို့ရဲ့ကိုခြင်းတရားနဲ့ကောင်းမှုကုသိုလ်တွေကြောင့်သူတို့ကဘုရားသခင်ရဲ့ဂျေဇူးတော်ကိုသူတို့မလိုအပ်ဘူးဆိုပြီးတော့သူတို့ကအဲ့လိုထင်မြင်ယူဆတဲ့လူတွေဖြစ်တယ်။ဒါကြောင့်သူတို့ကထောင်လွားတဲ့စိတ်ရှိတဲ့လူ။ဘယ်သူမှအားကိုးစရာမလိုဘူးဆိုတဲ့အဖို့ရှိတဲ့လူ။အခွန်ခံကိုကြည့်မယ်ဆိုလို့ရှိရင်အခွန်ခံကတော့သူ့ရဲ့ဒီမှားယွင်းမှုတွေ၊သူ့ရဲ့ကျူးလွန်မှုတွေကိုသူကတနေ့ဆိုတာသူသိရှိခံစားရတဲ့အတွက်ပြန်လာပြီးတော့မှတနာချင်းကယူတာလို့လည်းခွင့်လွှတ်ခြင်းကိုသူကတောင်းခံတာဖြစ်ပါလေ။ဒီမှာအခွန်ခံကသူကစစ်မှန်တဲ့ဘုရားသခင်ရဲ့သားသမီးတွေရဲ့ပုံစံကိုတိတိကျကျသူကပြသခဲ့တာဖြစ်ပါလေ။အဲ့ဒါကတော့နှိမ့်ချတော့နှိမ့်ချတဲ့သူတွေရဲ့နော်တဘောနှိမ့်ချခြင်းကိုပြတဲ့အရာဖြစ်ပါလေ။ရှင်လုကာခရစ်ယာန်ခန်းကြီး78အငယ်14ကိုကျွန်တော်တို့ဆက်ပြီးတော့ဖတ်မယ်ဆိုလို့ရှိရင်ငါဆိုဒီကထိုသူသည်အပြစ်ပြည့်ရဲ့မိမိအိမ်သို့ပြန်သွား၏။ပါရိရှဲမူကအပြစ်ပြည့်အကြောင်းမူက
นิ่งชาจินตุเสียวละกูกูกูนิ่งชาตัวตุมีดีกาชิมยาวชินตุเสียวละดังกูไม่เจ้ามึงพี่อาทิตย์เองอ่ะจะมาดูกูมาชิมยาวเข้มอ่ะไอ้เหี้ยอุซงจะมาดูกูบาลุปีเลยสุดาจะมาดูตัดที่ท้าบุลูมาเลยไอ้เรากูจะมาดูกูตัดที่ท้ามีใจจะมาดูกูไอ้เหี้ยนิ่งชินนิ่งชาจินตุบอกกูลิจิใครนะจมารู้ย้อนจินาก็รู้สมวยสิตาปอนอเพราะจมารู้ก็อาจจะมองยาสว่าเนาะเนี่ยยีจาราดีมีจานยีนูวันเนร์คารีอันยาจิสิตาปะเลยพี่เด็กขมาพี่อาทิตย์กูจมารู้ก็ไม่คุ้นทุกตาดีเลยเนาะมาพี่ลูดีลูดูความโยกูจโนกูจมากูชัดโจเคใครน่ะเลยมาจ้าดีลูงวยจีเนี่ยใส่เนี่ยพิจารณาดูเนี่ยจมารู้จโนรู้กูยืนใส่จงตุ้ยเสียได้เลยกูรู้ชิมพิ้ากูเนาะจโนรู้จมารู้มันดีเสียบุตรบ่กูปีลูเลยบาปีลูเนาะงากูบาปีลูจมากูดีลูพิจารณาเนี่ยจงใครย่าได้เลยสาธิตเนาะจมารู้ว่าขัดลีจังพิจารณาเด้ไม่ได้เด้ไม่กูทำได้ตมาจ้างสาเทมาโยบะกูไดโยบะอาจารย์กูจิเมสุรุจิโยบะกูไดพญาทิงชื่อมาตัวผ่องมาปี้ดอเนาะอัตษิณเนลูเนาะอภิเตญจินกินเมสว่าณีทันแค่เตตูตองมาจีโลงูจ้วยมีจังแค่บุเรสรอกูจมารุพายะบาเดดาบะพญาทิงชี้เมี่ยวลูด้วยเบดูกูไม่สู้ตูชี้เมี่ยวปูเยยเยท้าเตลูเปดูเบ้ผิดๆเนิ่งฉัดตะผู้กูรอชิงกะต้นเต็มมาเบ้ผิดไปต้นเต็มมาผิดติชาติจมารุดีก้องจี้มิงลากูจมารุเล็กเล็กขันยาชิบูจมารุอัตตะมาชี้เหมี่ยวชิงขันยาบูเนาะပြောจินะจมารุบาลุ่ดินกะเลยจมารุบาลุ่ยามาเลยตมาจ้างซะกะพอปะทาบาเลยชินลูกะครินจังกันจี้78เงิน74ซ้อซ้อมาพับปี้ตัวเดี๋ยวหาไปเลยกูกูกูชิมยาวตัวตุ้มีดีกาเด็กนิ่งชาจินตัวยาวระดับกูกูกูนิ่งชาตัวตุ้มีดีกาชิมยาวชินตัวยาวระดับกูไม่จอมุ่ยสุดเลยตะบอกกันกูกูกูถ้าเช่นจีบเรากูกูชิมยาวนี่ดูจีอย่าเช่นแตงกวานิ่งชาตัวมาไปนิ่งชาเด็กลูกเราชิมยาวชินตัวยาวไม่สุดอะไรอยู่เลยบ้างเนาะเรากูรู้ชิมพี่อายชิโรมามาจะมาดูกันตะแก่กูนิ่งชาตัวตุ้เนาะเบดูเบผิดๆกูรอชิงกะฉิเหมี่ยวเมะทะคินเยชูกูไดดอมะเนาะขมิรอพะยาตุกูมะฉิเหมี่ยวเคมาตุเล่เบะเนาะทะคินคริสต์ดอดีเล่เบะดีโลกะจีแท้มาเนิ่งฉะยาเรสีขันจิอะปิตุทายาเรเอดีเนิ่งฉะจิสีขันจิอะปิชิเดดีลั้นจีกูดีลั้นมาจีกูตุกูไดจอผะแค่ยาดาบะเบะฟิลิปปีพอเราจะคันยินเนี่ยไง6กันนี่ใช่มั้ยโทษทะคินดิพญาทะคินอีตะดันดอ1ปี้สงดอมุติผิดอยู่พญาทะคินเนี่ยป่ายดออหมู่โหลุอยู่จีนอหมู่คู่อยู่มะเทนมะหมัดเล่บิมิมิอะตะยีกูส่วนอยู่อสีกันจุนตะดันกูอยู่ส่องเล่ลูกแก่โตดออผิดไหนคว้าเมียนจีนกูขันดอมุยโทษโตลุอีกงอิงกาลักษณะนี่ปี้สงเล่อติขันจินน่ะမဟုတ်လက်ဝါကတိုင်မှာอติขันจินတိုင်အောင်အစိခံကြုံခံ၍ကိုကိုကိုနှိမ့်ချတော်မူ၏သခင်ယေရှုကိုယ်တိုင်ဘုရားသခင်ရဲ့တဘာဝနဲ့အစဉ်ပြည့်စုံတော်မူပြီးတော့မှာเนาะဘုရားသခင်ရဲ့သူကပြိုင်တဲ့ဘုရားသခင်နဲ့ပြိုင်တဲ့အမှုကိုလွတ်ယူခြင်းအမှုကိုယ်ရင်မထင်မမှန်ဆိုပြီးတော့မှဟောပြထားတယ်သခင်ယေရှုကကောင်းကင်ဘုံမှာရှိတဲ့ဒီဘုံတော်ဒီနော်သူ့ရဲ့အခွင့်အရေးတွေအားလုံးကို तू ဆွလွတ်ပြီးတော့မှညီကြီးဘုံမှာရှိတဲ့နော်ကျမတို့ကိုကျွန်တော်တို့ကိုကယ်တင်ခဲ့တယ်ဆိုတာကိုဟောပြတာဖြစ်ပါတယ်လို့မိမိအသေးကိုဆွ၍ဆိုတာကဘာကိုပြောတာလဲဆိုတော့မိမိနိုင်ရှိသမျှကိုဆွလွတ်ခြင်းပဲနော်ဘာလဲဆိုတော့ဒီကောင်းကင်ဘုံစည်းစိမ်နေရချမ်းသာခြင်းတည်းเนาะအခွင့်အရေးတွေနဲ့ဘုရားသခင်ရဲ့ဂုံအင်္ဂါလက္ခဏာတွေကိုအတုံးပြုခြင်းတွေကိုအားလုံးသူဆွတ်လို့ခြင်းဖြစ်ပါတယ်
พยาพี่ยาได้อขွင့်อี้เนี่ยดีอสวนตัตติดิอารมณ์ကိုสลดชิ้นอยู่ตามกะสิ้นเยดุขะดิแล้วตูขันยะเดอะเทนล้วยชิ้นเนี่ยแล้วขันยะเดนาจินซีผู้อะตึตุเยน้อปิหมูหมู่ดิตูโกมงติหมู่ดิเนี่ยเล่วากัดไต่บนมาตีပြီးတော့မှ तू อ่ะအကျင့်ခံရခြင်းတွေကိုလည်းပဲခံယူခဲ့ခြင်းဖြစ်ပါတယ်ဆိုတော့ကိုကျမတို့အဲသိရှိရပါတယ်ဘုရားဆင်စစ်ဖြစ်တော်လည်းပဲသခင်ခရစ်တော်ဟာလူစားတွေကို तू อ่ะခံယူပြီးတော့မှအပြစ်ပွေးဆောင်မှုတွေအနိုင်ခံရခြင်းတွေနဲ့အာနယ်ချက်တွေကို तू တွေ့ကြုံခဲ့ရပြီမဲ့လို့တခေါ်မှအပြစ်ဒုစရိုက်နဲ့ပတ်သက်ပြီးမလုပ်ဘူးအပြစ်ဒုစရိုက်ဒီအားလုံးကျင့်လို့တော်မူတယ်ဆိုတာကိုကျမတို့တွေ့ရပါတယ်။သခင်ခရစ်တော်ရဲ့တင့်ချခြင်းကိုရှင်းလင်းစွာပေါ်လွင်စေသည်တမကအဆုံးတိုင်အောင်သခင်ခရစ်တော်ဟာခမည်းတော်ဖျားရဲ့အလိုတော်ကိုသူညှိညူခြင်းလုံးဝမရှိဘဲနဲ့အဆုံးနဲ့အထိသူဟာထမ်းဆောင်ခဲ့တယ်ဆိုတာကိုကျမတို့သိရပါတယ်။ဒါကြောင့်ခမည်းတော်ကလည်းပဲသခင်ခရစ်တော်ကိုကောင်းကင်နဲ့မြေကြီးပေါ်မှာရှိသမျှအားလုံးသူရဲ့နာမတော်၌တဲ့ဒုထောက်ဦးညွတ်စေခြင်းဖြင့်သခင်ခရစ်တော်ကိုချီးမြှောက်တာဖြစ်ပါတယ်လို့ပြောခြင်းပါတယ်အင်္ဂလန်နိုင်ငံမှာဝီလျံကယ်ရီဆိုတဲ့ခဏချုပ်သမားတယောက်ရှိပါတယ်သူကဒုက္ခဆင်းရဲခြင်းဒီစာလောင်ငတ်မွခြင်းတွေသူကယုံကံပြီးတော့သူကအသက်ရှင်ရတဲ့လူတယောက်ဖြစ်ပါတယ်သူကတယောက်တော့သူအဖြစ်เนาะကဲတင်ချင်းတင်းတော့ကိုသူကြားရတယ်အဲ့ဒီလိုကြားရပြီးတဲ့နောက်မှာသူဟာသခင်ခရစ်တော်ကိုသူယုံကြည်လက်ခံလိုက်ပါတယ်သူကဆင်းရဲတဲ့သူတွေကိုတင်းကောင်းသူဝေမျှခြင်းတဲ့ဟောပြောခြင်းတဲ့သူမှာဆန္ဒကအင်မတန်မှပြင်းပြတဲ့အတွက်သူကဘာလုပ်လဲဆိုတော့တင်ပေါ်စီးပြီးတော့မှအိန္ဒြိယနိုင်ငံကိုသွားပြီးတော့မှသူဟာတင်းကောင်းကိုဟောပြောဝိညာဉ်ခဲ့ပါလေအဲ့ဒီမှာသူ့မှာကလေးငယ်လေးလဲပါသွားတယ်အဲ့ဒီအချိန်မှာကလေးငယ်လေးလဲဆုံးသွားတယ်သူ့ဇနီးလည်းပဲကလေးလေးတည်သွားလို့ကလေးလေးဆုံးသွားလို့ဆိုပြီးတော့မှစိတ်ထိခိုက်ပြီးတော့မှစိတ်ဝိဒနာနဲ့ပဲသူ့ရဲ့ဇနီးနဲ့လဲဆုံးပါသွားရှာပါတယ်ဒါပေမဲ့ဝီလျံကယ်ရီကသူ့ဒီဒုက္ခဝိဒနာတွေကြားတဲ့ကပဲဘုရားသခင်အပေါ်မှာ तू ကဖြောင့်မတ်ဒီကြီးတစ္ဆာရှိတဲ့သူဖြစ်တယ်သူ့ကိုပန့်ပိုးကူညီရဲ့လူတယောက်ကသူ့ကိုအိန္ဒြိယနိုင်ငံမှာတွေ့တဲ့အခါမှာသူ့ကိုနောက်ပြောင်တဲ့သဘောမျိုးပေါ့နော်ကြည်စဲခြင်းတဲ့သဘောမျိုးနဲ့ပေါ့သူ့ကိုဘာပြောလဲဆိုတော့ဟာကယ်ရီမင်းကနော်ခဏချုပ်တဲ့လူမဟုတ်ဘူးလားဆိုပြီးတော့မှသူ့ကိုအဲ့လိုမျိုးပေါ့နော်မေးလိုက်တယ်ဒါပေမဲ့ကယ်ရီကစိတ်မစိုးဘူးသူကနေချစွာနဲ့သူကဘာပြန်ပြောလဲလဲဆိုတော့အော်မင်းပြောလိုက်တဲ့စကားထဲမှာနည်းနည်းအမှားတွေပြင်ပေးဖို့ရှိတယ်တဲ့မင်းပြောတာနည်းနည်းလေးမှားနေတယ်ပြင်ပေးဖို့ရှိတယ်နော်တဲ့ငါကတဲ့ဖနှတ်အစ်စ်ကမချုပ်ပါဘူးတဲ့ငါကတဲ့ဖနှတ်စုံနေတဲ့ဖနှတ်ဒီကွာသွားတဲ့ဖနှတ်ဒီပြဲနေတဲ့ဖနှတ်ဒီကိုပဲငါကပြန်ပြီးတော့ပြင်ပေးချုပ်ပေးတာဖြစ်ပါတယ်ဆိုပြီးတော့မှသူကပြန်ပြောလိုက်တယ်ဒီကယ်ရီဟာသူ့ရဲ့ဒီနှိမ့်ချခြင်းသဘောကိုဘုရားသခင်ကသိမြင်တဲ့အခါမှာအဲဒီအချိန်ကနေစပြီးတော့မှသူ့ကိုချီးမြှင့်လိုက်ပါတယ်ဝီလျံကယ်ရီကသူကဘယ်လိုဘုရားသခင်ရဲ့ချီးမြှင့်ခြင်းကိုသူခံရလဲဆိုရှင်တမန်ကျမ်းစာကိုတော့သူအဲဒီအိန္ဒြိယနိုင်ငံမှာသူကSanskrit ဆိုတော့ဟိုဗမာလိုကတော့တန်တဂရိုက်เนาะအဲ့ဒီဘာသာနဲ့သူကပြန်ဆိုပြီးတော့မှအဲရေးသားဖို့သူ့မှာလည်းဆန္ဒကလည်းရှိတယ်ဆန္ဒကလည်းပြင်းပြတယ်အဲ့တော့သူကအဲ့ဒီသူ့ဆန္ဒအတိုင်းပဲသူကကြိုးစားတယ်သူပင်ပန်းခံတယ်ပြီးတော့အဲ့ဒီတမကျန်းစာကိုသူဘာသာပြန်ပြီးတော့မှရေးသားခဲ့တယ်သူရဲ့လှုပ်ဆောင်ချက်เนาะဘုရားသခင်ကသူ့ကိုအဲ့ဒီ Sanskrit ဘာသာကိုကျန်းစာပြန်ဖို့သူ့ကိုတောင်းကြည့်ပေးတယ်အဲ့ဒီကျေးဇူးတော်ကိုသူ့ကိုခံစားစေတယ်เนาะအဲ့ဒီအချိန်မှာအိန္ဒြိယနိုင်ငံမှာကိုအုပ်ချုပ်တဲ့ဘုရင်ကံယုတ်ကဝီလျံကယ်ရီရဲ့သူ့ဘာသာပြန်တာကို
ตูมีอะไรคำค่ะจริงหรือว่ายังจวนเจนอะไรสุดแล้วตูเลยยังอ่างโอเบลมาตูบาเบลเลยสิโรฮาเกรีงาคุณล้อล้อเสียมาเลยเนาะงาดีอุปเดรีกูงาอิงเงี้ยลูยีเลยสิโรงาที่เนี่ยมันลงล่างบูเนาะบาเบลเลยสิโรเองเลยลูกจู่ๆยีลูกเชออาลูกอ่ะน่าเลยบอกเป้าจะมาพบตู้เย่อุบัติเหตุแล้วเมียเงาที่เองเลยบาดาการเนี่ยพี่จอมแม่เซนสคริปต์ลูกบาดาพยามปีลูกย่ามันละเงาบาดาพยามปีบาลาลูกตู้กูย่อเรื่องขามาเนาะตัวจูซามีเล็กขันเนี่ยเล็กขันละพี่จอมบาพี่ลูกเลยสูรตู้กูมีเงาเงาบาพี่ลูกเลยสูมินที่ลูกปนอมบาดาพยามปีมาชาปีเนี่ยมาชีเจพยิงกันเนี่ยก็ล้วนๆกุกุเนี่ยตัวน่าเล่นไหนมาพิลุนิ่งกูงาตาอย่างสีจินฮะสุบิโรมาตุกูงาตาพยาบุจังหวงปีไล่เด็กขามาจูกะเนาะพยาบีเดี๋ยวพอไปเล่นสุดอุปเดียสุดอะไรเนี่ยเยสเวปีเด็กขามาดีอาณาชีเจดูเย่ดีสิขันในท่ามาเนาะดีสิในท่ามาปามุสุลุชีเลยดีอุปเดียพิจารณาเจก้าแต่ยังไม่เห็นมุพิมันนะจ๊ะอันที่พิจิตรให้ยามาไม่พบได้จังตู่ลบวีดอมาไปยิงกันในการกูเล็ดจะเสียอะไรลุจะใส่ที่บ้านในวีดอมาต้องยามไปเพื่อจะมาตู่กูนี่ต้องเลยได้ขามาวิลเลียมแคริกาตู่ว่าพยานที่เห็นตู่กูกางจีปีเดพยานที่เห็นตู่กูชิมเนี่ยสุราบุตรมาปอลเนี่ยมาพิลเลยสุราอินเดียวิลเลียมแคริกับพยานเก่งตัวกูเปล่าต่อมาชิมยังไงเลยสุดที่ที่อินเดียนายมาชีเร่ปีนกันตัวอู้สิด้วยเนาะปีนกันเนี่ยมีอะไรชีเร่ปีนกันตัวอู้สิด้วยกูตัวยาวมาอารมณ์ตัวรู้อารมณ์มาสาดีมาตัวรู้ตัวอู้สิตัวอู้สิด้วยกูเนาะวิลเลียมแคริกับสุดตองไปยังไงสุดตองไปบุญเลยตัวกูนี่ต้องทาได้จังตัวสุดดาวปีเลยพี่อาตะคิงอาตะตัวกูชิมเนี่ยนะไปชิมเนี่ยดังเนาะปีเย็นเนี่ยที่เทปที่มะก้าวนั่นก็ปีเย็นเนี่ยเทปที่อาณาไปด้วยกูเลยไปไปเตะปีเลยเนี่ยมาตัวกูได้ปีปีบุวิลเลียมแคริกูได้ไปเตะปีปีบุเนาะพี่อาตะคิงอาตัวกูไอ้ที่เราอธิตัวกูชิมเนี่ยได้สระกูตัวใหญ่ทุนี้ดูจ้าไปเราเรียกพี่อาตะคิงอาเต็นเนี่ยจะมาดูอารมณ์กูเลยเจสูโดเนี่ยเราสีลูมาพี่ป่าเลยแต่เจ้าทับโยบยาสิพี่อาตะคิงเชื่อมาจะมาดูอะไรเนี่ยชาจินตบอชิเมะสุโลชิพี่อาสิงอาจะมาดูกูชิมยังมาพี่ป่าเลยพี่อาตะคิงอาเราจะมาดูกูต้องพิบิดออกมาซอโซกับวิลเลียมแคริลูเบไปยืนเรียชิมายันในไหนบูจะมาดูกูชิมยังมาเลยแม่ไอ้เชิงตันเนี่ยคำยามอ่ะเต็มตาเทมาจะมาดูแต่จังพิจารณาดูเนี่ยปัตติปิโรด้วยจงอะไรคำสู้ยิงกูบันเชื่อไม่ใช่จับไปเนี่ยจะมาดูเต็มชาเด็กสิเนี่ยเบ้ถ้าเราพิจารณาดูจะมาดูมีอะไรปิโรมาพิจารณาดูมีอะไรปิโรมาเนาะจะมาดูพิจารณาดูอะไรสิเราเต็มชาส่วนเนี่ยตัวกูมีอะไรเลยตัวกูอากูเลยเนาะตัวกูกูซาเลยสมรู้สิพี่อาตะคิงก็เลยจะมาดูกูชีปิดท่าปีนออกมาจะมาดูกูชีแนวท่ามาพี่ป่าเนี่ยรู้เยอะจังมาก When we put others first, God lifts us up. จะมาดูกูจะช้าดูดูกูจะมาดูกูปฐมาอุซาปีเดียนี่มาจะมาดูท่าเมื่อสุดเด็กเจสุลุชีพี่อาตะคิงก็เลยจะมาดูกูชีแนวมาพี่ป่าเนี่ยรู้น่าสงจำบันคลีเนี่ยส่งตัดเช่นมาเนี่ยชียากุโอวาราซาคันยีลีเงตเซชียากุโอวาราซาคันยีลีเงตเซพี่อาตะคิงชีโดนายกูกูนิ่งชาจาลอโตปิวลินตินโดกูชีเมียวดอมูลินพี่อาตะคิงชีโดนายกูกูนิ่งชาจาลอโตปิวลินตินโดกูชีเมียวดอมูลินไลฟ์ดึงตัวละกอง Zoom ดึงตัวละกองวูบิวกูเกิดจากคุณตัวมาปริตาดูสิพี่อาตคินชีดออกมาในชาเจนชีเจนอาพินจะมาดูกูทาวราพี่อาตคินชีเมียวตัวมูจิงกูขันจายาบาสีลุงเนตากูสุดดองบีบาร์ดอเมน